ားလုံးပဲမင်္ဂလာပါ UK MHD ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ပုံမှန်တင်ဆက်နေတဲ့ UK MD ရဲ့ Pocket အစီအစဉ်ပါ။ဒီတစ်ပတ် Pocket အစီအစဉ်မှာတော့ဥရောပဘောလုံးလောကအထူးဖြင့်ဥရောပ Champions League ပွဲတွေကစားပြီးတဲ့အချိန်မှာတကယ်ကိုချီးစွမ်းပြတဲ့လူငယ်ကစားသမားတွေအများကြီးရှိတယ်။အထူးဖြင့်ကျွန်တော်တို့ရဲ့ Legendary Player ဖြစ်တဲ့ Cristiano Ronaldo နဲ့ Leo Messi တို့ရဲ့အနာဂတ်ကိုဒါပိုင်ဆိုးနိုင်ပြီးဒီကစားသမားကြီးတွေလိုမျိုးအရေးအကိုဆက်ခံနိုင်ပွဲရှိတဲ့လူငယ်လေးတွေအကြောင်းကိုအဓိကတင်ဆက်မှာပါ။အဓိကတော့ Messi တို့ Ronaldo တို့လိုနှစ်ပေါင်း15နှစ်ကျော်မကထိတ်တန့်အဆင့်မှာနှစ်ပေါင်းများစွာရပ်တည်နေတဲ့ကစားသမားတွေမျိုးမဟုတ်ရင်တောင်ပါသူတို့လိုခြေရန်မျိုးသူတို့လိုအနေထားမျိုးနဲ့တဖြည်းဖြည်းချင်းစတင်ပြီးတော့သူတို့ရဲ့အဆင့်တန်းကိုပြသနေတဲ့လူငယ်တွေအကြောင်းကိုအဓိကတင်ဆက်မှာဖြစ်ပါတယ်။ကျွန်တော်နဲ့အတူဒီကနေ့အစီအစဉ်မှာခုနစိတ်ဝင်စားစရာအနာဂတ်ရဲ့ generation ရဲ့ super star တွေဖြစ်လာနိုင်တဲ့လူငယ်လေးတွေအကြောင်းကိုတင်ဆက်ဖို့ရာဒါကျွန်တော်နဲ့အတူပါဝင်ကူညီပေးမဲ့သူညီမငယ်အိတ်တာလေးလေးကိုဖိတ်ခေါ်ချင်ပါတယ်။ညီမကြီးမင်္ဂလာပါ။ကိုချမ်းမင်္ဂလာပါ။ပရိသတ်များအားလုံးလည်းမင်္ဂလာပါ။ဆိုတော့ဒီတစ်ပတ်ကတော့ကိုချမ်းနဲ့လည်းမတွေ့ရတာကြာပြီကိုချမ်းလည်းသူ့ရဲ့မျိုးလုံးချိန်နေကြောင်းပေါ့နော်ဒါပြိသက်တွေနဲ့ထီတွေ့ခွင့်နည်းနည်းလေးဝေးနေတဲ့အချိန်မှာပြန်တွေ့ရတဲ့အတွက်ဝမ်းသာပါတယ်ဆိုတော့အခုရေးအရေးဆုံးပေါ့နော်ဒီတစ်ပတ်မှာညီမတို့ဆွေးနွေးမယ့်အကြောင်းအရာကတော့အခုဆိုလို့ရှိရင်ဒီ Champions League ကလည်းပွဲစဉ်နှစ်ပြီးသွားပြီပေါ့နော်ဆိုတော့အောက်တိုဘာကျမှဆက်ပြီးတော့ကစားမယ်အခုနားထားတဲ့အချိန်မှာညီမတို့ဒီပြီးခဲ့တဲ့ပွဲစဉ်နှစ်ပွဲမှာပြန်ကြည့်မယ်ဆိုလို့ရှိရင်တကယ်ကိုခြေစွမ်းအရန်ကောင်းမှုရောပေါ့နော်ပရိသတ်တွေမထင်မှတ်လာဘဲနဲ့မထင်မှတ်ထားဘဲနဲ့ပေါ့နော်ဒါပရိသတ်တွေရှေ့ကိုရောက်လာတဲ့ကစားသမားတွေအများကြီးရှိရဲ့အဲ့ဒီမှာလူငယ်ကစားသမားတွေများရဲ့လို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့ကစားသမားတွေနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်မှာတို့ရဲ့အနာဂတ်မှာဘလို့ရှိလာဘလို့အခြေအနေရှိလာမလဲပြီးတော့တို့ရဲ့အကြောင်းလေးကိုဒီတစ်ပတ်မှာအဓိကထားပြီးတော့ဆွေးနွေးတော့မယ်ပေါ့နော်ဆိုတော့ညီမရဲ့အမြင်ပြောရမယ်ဆိုလို့ရှိရင်ဒီပြီးခဲ့တဲ့ဒီ Champions League ပွဲစဉ်နှစ်ပွဲကြည့်မယ်ဆိုလို့ရှိရင်PSG ကဘပ်ပေရှိမယ်ပြီးလို့ရှိရင်ဒီ Man City ရဲ့ Haaland ရှိမယ်ပြီးတော့နောက်ထပ် Real ကVinicius Junior ပေါ့နော်ဒီကစားသမား၃ယောက်ကိုတော့မြင်မိရယ်ဘာလို့လဲဆိုတော့အခုလက်ရှိမှာဆိုရင်ဘပ်ပေကဒီ၃ဂိုးသွင်းထားပြီးပြီး Haaland လည်း၃ဂိုးသွင်းထားတယ်ဆိုတော့ဒီလိုကစားသမားတွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့အခုလက်ရှိပေါ့နော်အခြေအနေကဒါတော်တော်လေးကောင်းတယ်လို့ပြောလို့ရတယ်ဆိုတော့အရင်ဆုံးမေးချင်တာအခုအနေနဲ့ညီမတို့သိထားတာကတော့ဒီဘောလုံးလောကမှာဆိုလို့ရှိရင် Real ပြောမယ်ဆိုလို့ရှိရင် C Ronaldo ရှိရယ် Messi ရှိရယ်ဒီကစားသမားနှစ်ယောက်ကတော့ legend ပေါ့နော်ဒီဘောလုံးလောကရဲ့ legendသူတို့လိုပဲတစ်ချိန်မှာပေါ့နော်သူတို့မီမီလောက်ဖြစ်လာနိုင်တဲ့ပြောမယ်ဆိုလို့ရှိရင်နောက်ထပ်ထွက်လာမယ့် star player တွေပေါ့နော်ဒီ area ကဒီလူငယ်ကစားသမားတွေမှာဘယ်သူတွေကဖြစ်လာနိုင်ချေရှိလဲဒါလေးကိုအရင်ဆုံးသုံးသပ်ပေးပါဆိုတော့အခုကျွန်တော်တို့ဘောလုံးလောကမှာ Cristiano Ronaldo တို့ Leo Messi တို့လိုကစားသမားဖြစ်ဖို့ဆိုရင် night shake hand တွေအများကြီးပဲဗျာဥပမာကျွန်တော်မှတ်မှတ်ရရ Ronaldo Messi တစ်ချိန်ချင်းကြာသွားရင်သူ့နေရာအစားထိုးမှာ Eden Hazard တို့ Gareth Bale တို့ Neymar တို့တော်တော်များများဒီဘယ်လိုပြောမလဲမန်ရှင်းလောက်တာပေါ့လေအဲ့ထက်မှာဆာတီယိုမာနီတို့မိုဆာလက်တို့လည်းပါတယ်ဒါပေမဲ့အချိန်ကြာလာတဲ့အမြဒီသားမားတွေရဲ့နေရာကိုအစားထိုးဖို့ဆိုတာထက်သူတို့ကိုယ်တိုင်ခြေစွမ်းမကြအောင်ပြင်ပြန်လုပ်နေရတယ်ဂါရဘေးဆိုရင်လုံးဝကျသွားပြီဗျာဒီလက်ရှိမှာနေမားဆိုရင်သူ့ရဲ့အသက်30အရွယ်ဆိုတော့သူ့ရဲ့အကောင်းဆုံးအချိန်တွေတော့ကြံသေးတယ်ဒါပေမဲ့သူ့မှာအချိန်အတိုင်းမကြံတော့ဘူးရော်နယ်ဒိုမက်ဆီတို့လိုစဲဇူနစ်တခုကျော်15နှစ်လောက်ကိုဘောလုံးလောကစိုးမိုးနိုင်တဲ့ခွင့်ရေးတော်တော်နည်းသွားပြီ။သူမက်ဆီမှအလုံးသုံးနှစ်နှစ်ပေါ့ဗျာ။သူဒီလိုလုပ်နိုင်ဖို့။ဒါတော့မှဒါတော့မက်ဆီကကြံသေးတယ်နော်။အဲ့ဒီအချိန်မှာဒီတစ်ဖက်ကလည်းဒါမိုဆာလက်ဆိုရင်သူ့အတူတော့ကောင်းနေတာပဲ။ဒါပေမဲ့ဟိုရော်နယ်ဒိုမက်ဆီ level ကိုနှိုင်းရှင်လောက်တဲ့အထိဆာဒီယိုမာနီလိုမျိုးဘောလုံးလောကလိုက်ချလောက်တဲ့အဆင့်တန်းမျိုးမရောက်ဘူးဗျ။သူတို့ကောင်းတဲ့ level ခုဗျ။ဒါပေမဲ့ဒီ level တစ်ခုတည်းပိုတဲ့အဆင့်တန်းတစ်ခု level မျိုးကိုပြောဖို့ခက်တယ်ဗျ world class ဆိုတဲ့ level တော့ရှိတယ်ဒါပေမဲ့ဟိုကစားသမားတွေက world class တဲ့ပိုတယ်အဲ့လိုအဆင့်တန်းမျိုးကြတော့တော့မရှိဘူးဗျ Eden Hazard အရန်ကောင်းတဲ့အချိန်တုန်းကဆိုကျွန်တော်တို့လည်းသူ့ကို mention လုပ်ခဲ့တာပဲနောက်ဒီနောက်ပိုင်းကျတော့လေ Eden Hazard ကလည်းကန်ဆိုးသွားတာပေါ့လေ injury ဖြစ်သွားတဲ့အချိန်နောက်ကျွန်တော်တို့ playmaker တွေမှာဟို De Bruyne တို့ပါလို့ဆိုတော်တော်ကို mention လုပ်ရတဲ့ကစားသမားပဲဒါပေမဲ့ De Bruyne type ကိုကမုန်းလောကတစ်ခုလုံးကို Zidane ကခြေစွမ်းပြတဲ့ပုံစံမျိုးအဆင့်တန်းမျိုးအကောင့်တကအကောင်ဆုံးဆိုတဲ့အစင်တမ်းမျိုးတော့မဟုတ်ဘူးအကောင်ဆုံးဆိုတဲ့အထက်မှာတော့ပါတယ်ဒါပေမဲ့အခုလက်ရှိမှာဒီလီယိုမက်ဆီနဲ့ခရစ်စတီယိုရိုနယ်ဒိုရဲ့နေရာကိုချိန်ချဖို့လည်းမဖြစ်နိုင်ဘူးချိန်ချဖို့လည်းအဝေးလိုတယ်နိုင်ရှိဖို့လည်းအဝေးလိုဒါပေမဲ့သူတို့လိုပုံစံမျိုးလမ်းကြောင်းလေးတွေကိုစတင်ပေါ်လာတဲ့လူငယ်လေးတွေတော့ရှိတယ်ဒါအခုဆိုရင်ဒါခုနညီမပြောတဲ့အထက်မှာကီလန်အမ်ဘပ်ပေရှိမယ်ဒါအရင်ကလည်းအမ်ဘပ်ပေအကြောင်းကိုပြောထားပြီးသားဖြစ်တယ်နောက်အဲလင်ဟာလန်ရှိမယ်ဘရူရှ်ဒော့မန်မှာထက်
Manchester City မှာသူရဲ့ next level တစ်ခုတက်လာတယ်။တစ်ချိန်တည်းမှာပဲဒါ Vinicius Junior ဆိုလို့ဒီတိုင်းပဲဒီစားမ၃ယောက်ကတော့ကျွန်တော်တို့အခုဒီယာဒီမှာမာရောပြီးခဲ့တဲ့နှစ်တည်းရောစပြီးမန်ရှိလောက်ပါဗောလေ။ Kylian Mbappe က Neymar နဲ့တူကြော်ကြားလာတယ်။2018မှာ World Cup ရတယ်။ဒါသူက already world superstar ဖြစ်နေပြီ။ Erling Haaland ကနောက်ဆုံး2နှစ်ကျော်မှာတော်တော်လေးဖောက်ထွက်လာတယ်။3နှစ်လောက်ရှိဗောလေ Haaland ကောင်းတာ။ဒါ Vinicius Junior ကပေါ်လာတော့နည်းနည်းကြာပြီ200089လောက်ထဲကပေါ်တာဒါပေမဲ့သူတကယ် breakthrough ဖြစ်လာကပြီးခဲ့နှစ်ကပေါ့လေဒီစားမ3ယောက်ကတော့လက်ရှိကျွန်တော်အမြင်ပါဒါအနာဂတ်ဘလုံးလောကမှာဥဆောင်လာနိုင်ပွေရှိတဲ့ကစားသမားတွေဟုတ်ကဲ့ဆိုတော့အခုညီမတို့ဒီ mention လုပ်ထားတဲ့ဒီကစားသမား3ယောက်ကြောင်းပဲညီမတို့တူးချင်းစီပြန်ပြီးတော့ပြောအောင်ပေါ့နော်ဆိုတော့အရင်ဆုံးပြောချင်တာ Mbappe ပေါ့ Mbappe ကလည်းဒါညီမတို့အရှိမတော့ဆွေးနွေးခဲ့ပူရယ်Mbappe ရဲ့ Messi ရဲ့ Neymar ရဲ့ဒီ3ယောက်မှာဆရာကဒီ PSG အသင်းစပြီးတော့အဲ့ပြဿနာကြီးတက်ခဲ့တဲ့ကစားသမားချင်းချင်းအလိုအဆင်မပြေတဲ့အပိုင်းနေပြီးတော့ Mbappe နေနဲ့သူ leader ဖြစ်ချင်တဲ့ဟိုဟာပြီးတော့နောက်ထပ်တစ်ခါကျရင်သူ့ရဲ့ attitude ပြောင်းလာမှုတွေဒါတွေကခုနပြောသူညီမတို့အရှိမတော့အသင်းအတွက်စိုးရိမ်စားဇေယျများဖြစ်လာမလားဆိုပြီးတော့ညီမတို့အရှိမသုံးသပ်ခဲ့ပူရယ်ဒါပေမဲ့ညီမတို့ထင်တာလို့မဖြစ်လာဘူး Mbappe အရှင်ကောင်းလာတယ်ဆိုတော့သူ့ရဲ့အခုလက်ရှိဒီ Champions League ပြန်ပွဲမှာသူကစားရဲ့ပုံတွေပြီးတော့အသင်းမှာအခြေဆက်မှုတွေဒီနေမာနဲ့ဂျာကအခြေဆက်မှုတွေ Maxi နဲ့အခြေဆက်မှုတွေဒါတွေနဲ့ပတ်သက်ပြီးတော့အခုအနေနဲ့သူ့လက်ရှိအနေထားပေါ့နော်သူစမ်းဆောင်ရည်အခုအနေနဲ့ဘယ်လိုမြင်မိလဲတော့ Kylian Mbappe ကအခုသူစပြီးတော့ကြော်ကြတာတော့ဒါ2016 season Monaco နဲ့ breakthrough season ပေါ့လေ2016 season ပေါ့လေအဲ့ရဒီက16နှစ်သားလေးတယောက်ကဘလုံးကပါကိုလှုပ်ကင်ပြီးတော့ဒါ Champions League semi final ရောက်တယ်သူတို့ semi final မှာတော့ထွက်သွားတာပေါ့လေဒါပေမဲ့အဲ့ရဒီကစပြီးတော့သူကကမ္ဘာဘလုံးလောကကိုစပြီးတော့16နှစ်သားနဲ့သူအောင်မြင်နေအဲ့နေစပြီး2018မှာကမ္ဘာဖလားရတယ်ဒါသူက class level တစ်ခုဖြစ်သွားတယ်ဗျသူစိတ်ထဲမှာလည်းကျွန်တော်တို့စဉ်းစားတာပေါ့လေ Kylian Mbappe ကMessi Ronaldo ကတူးချင်းဘလောက်ပဲရရငါကပဖလာရထားတယ်ဆိုရဲ mindset တခုတော့သူဝင်သွားပုံရတယ်။ तू ကစူးစမ်းတယ်တော်တယ်ဒီဇိုင်းမမတ်အလုပ်တခုတွေကိုဆွတ်ဆွတ်နေနေလုပ်တယ်။ဒါပေမဲ့ပြဿနာက तू ရဲ့ attitude ပြောင်းလဲလာတာပေါ့လေ။ तू ကအခုကျွန်မတို့ပြောလို့ပေါ့အခုအသင်းတစ်သင်းမှာ तू က leading ကစားသမားတစ်ယောက်ဖြစ်ချင်။အဲဥပမာ तू အစိုးရတဲ့က Messi ရှိတယ်နေမာနဲ့ तू ਨੇ အတွေးညီညီ9နှစ်တာကာလ PSG ကိုသူတို့ဒီဥဆောင်ခဲ့တဲ့အချိန်မှာလီယိုမက်ဆီရောက်လာတဲ့အချိန်မှာသူ့ရဲ့ contract ကလည်းတစ်နှစ်ပဲကျန်တော့တယ်။အဲ့အချိန်မှာသူ Real Madrid ကိုပြောင်းရင်သူ့ဘက်ကပြန်ကြည့်တဲ့အခါမှာ Vinicius Junior တော့ရှိတယ်။ဒါပေမဲ့သူပိုပေါ်ပြူလာဖြစ်နိုင်တယ်လို့သူစဉ်းစားတယ်။ဒါ Madrid ကိုပြောင်းဖို့လုပ်တယ်။အဲ့အချိန်မှာပြင်သစ်သမရအပါဝင် Paris Saint-Germain ကတာဝန်ရှိသူတွေမရအောင်တားလိုက်တဲ့အတွက်နောက်ဆုံးမှာဒီ President ကိုနိုင် request လုပ်တဲ့အတွက်ကြောင့်နောက်ဆုံးသူ PSG မှာဆက်နေလိုက်တယ်။ဆိုတော့ PSG ရောက်သွားတဲ့အခါမှာ DJ contract မချုပ်ခင်က Kylian Mbappe နဲ့ contract ချုပ်ပြီး Mbappe different ဖြစ်သွားတဲ့အချက်ကဘာလဲဆိုတော့ကိုယ်ဆက်မချုပ်ခင်တော့ကနေမားရဲ့မက်ဆီရဲ့အောက်ကလစာနေပေမဲ့ဒီချိန်သူ့ရဲ့လစာကလက်မထိုးကြီးကြီးပဲတန်းနေရရတယ်ဗျာ။ဒါကြောင့်မှဇာချုပ်ချုပ်ဆိုတာဘာညာနဲ့အဲ့ဒီကွန်ထရက်3နှစ်ဒါကွန်ထရက်တစ်ခုတော့ကိုတန်း900လောက်သူရလိုက်တယ်။ဒါဟာဇာမတယောက်အတွက်တန်း900လောက်ဒီ3နှစ်တွင်မှာရလိုက်တဲ့အဆိုတာနံပါတ်1အနေနဲ့ခြေစွမ်းကကောင်းထားပြီးသားဆိုတော့ club သည်ရဲ့ highest pay ဖြစ်သွားတယ်။ကမ္ဘာတစ်ခုလုံးမှာသူလစာအများဆုံးဆိုတဲ့ဂိုးပုတ်တွေတွားပြီးတော့ဆောင်းလာတဲ့အခါမှာMbappe ရဲ့ attitude ပြောင်းသွားတယ်ဒီနေရာမှာ base ကြမင်းကိုယ်တိုင်ကလည်း Kylian Mbappe နေဖို့အချိန်ချင်းတောင်းဆိုထားတဲ့အချက်တွေကြီးကြီးအားဖြင့် okay မင်းငါတို့နေပါမင်းလိုချင်တာလေအကုန်လုံးပံ့ပိုးမယ်မင်းက superstar ဖြစ်ရမယ်ဒီသင်းကိုမင်းဒါမင်းစိတ်ကြိုက်ဥဆောင်ဝင်ပြေးမယ်ဘာညာပေါ့နောက်ကမှကျွန်တော်တို့မသိနိုင်တဲ့အချက်တွေလည်းပါကောင်းပါလိမ့်မယ်ဆိုအဲ့အချက်တွေကသူ့ကိုပြောင်းလဲသွားဒါပေမဲ့ဒါကတပိုင်းသူ့ရဲ့ play style နဲ့ကစားဟန်ကတော့ဘယ်တော့မှမပြောင်းဘူးအခုချိန်ဒီလောဘတက်တဲ့အနိုင်ရခြင်းနဲ့ hunger ဖြစ်တဲ့ဝရပို့တော့အရန်မမောနေစေဖြစ်တယ်အရန်ဟန်ကဖြစ်တယ်တခါတလေဒါ selfish ဖြစ်လို့ဂိုးမပေးရဘူးဂိုးမပေးပြိုင်ဘက်ကိုသူ့ကစားမအသိပေါ်မပေးဘဲနဲ့သူတယောက်တည်းဂိုးသွင်းမှုဂျူးစားတဲ့အပိုင်းလေးကလွဲရင် Kylian Mbappe ကတကယ် world class player ပဲကျွန်တော်တို့ဘောမှာဒီသူကဗျာဒီသူ့မှာအားသာချက်က finishing ကောင်းတယ် pace ရှိတယ်ပြီးတော့သူ့ဘယ်လိုပြောမလဲအသိတသိမှာသူ့အတွက်ဒါပြိုင်ဘက်ခံစင်မှုတွေအရန်ကြောက်ရတဲ့တိုက်စင်မှုမျိုးသူ့ကိုထိန်းဖို့ကြည့်နေတာလည်းတစဉ်ကမျိုးလုံးတမတ်တွေမှာလည်းဘက်ခနဲ့ပျောက်သွားဒီလိုကစားမမျိုးဖြစ်တဲ့ကသူကသူ့ကိုယုံကြည်မှုတစ်ဖြည်းဖြည်းနဲ့တတ်လာတယ်ဒါသူ့ကစားမဘွားကသူ့ကိုအတက်ကြီးဖြစ်နေနေမှာ Euro 2020မှာဒီ2020မှာပယ်နတီလွဲလိုက်ပြီးနည်းနည်းလေးအောက်ပြန်ဆင်းသွားပြီးသူနည်းနည်းလေးဟိုဟာဖြစ်သွားဒီနည်းနည်းတန့်သွားတယ်နောက်တစ်ခါ Nationy ပြန်ရနောက်တရာစီတက်မှာပဲ consistently 340 goal တွေသွင်းတဲ့ hat trick တွေတောက်လျှောက်သွင်းတဲ့အခုစဉ် Paris Saint-Germain ရဲ့ all time goal scorer ရဲ့ Champions League goal များဆုံးသွင်းတာ
ပြည့်ရှိသိရဲ့ဒုတိယဂိုးများဆုံးတွင်သူအဆစရရလက်ဒီအများကြီးပြောင်းလာဆိုဒီမှာရှိရနဲ့မက်ဆီရှိရနဲ့သူဟာဥဆောင်ကစားမှာဖြစ်ချင်တယ်ဒါပေမဲ့သူ့ attitude နည်းနည်းပြန်ပြောင်းလာအခုဒီပြည့်နေမှာနဲ့သူ့ကြားမှာနည်းနည်းလေး clash ဖြစ်တဲ့ပုံစံလေးဖြစ်တယ်နောက်ဘလုံးနေမသူမပေးတာသူကမပေးတာဒီလိုပါလေပါတဲ့အခါမှာနောက်ဆုံးပဲစင်ကြမ်းကကောင်းကောင်းလေးတော့ control လုပ်နိုင်တယ်ကောင်းကောင်းလေး soldier လုပ်လိုက်တဲ့ချင်းနေဆိုတော့အခီလန်အမ်ဘပ်ပေးရဲ့ငူတချို့ပြောင်းသွားတယ်အရင်လုံးကလူသူမသူသူဘလုံးရမယ်သူ့ဘလုံးမပေးရင်ပဲသူစိတ်ပြက်သွားမယ်ပုံစံတော့မဟုတ်ဘူးပိုတွဲကစားလာတယ်နေမလည်းသူ့ကိုပိုးပေးလာတယ်မက်ဆီလည်းသူ့ကိုပိုးပေးလာတယ်ဒါပေမဲ့အခုချိန်ထိတော့အဲဘလုံးရလို့ရှိရင်နေမကအမ်ဘပ်ပေးနဲ့မက်ဆီနှစ်ယောက်ရှိရင်တော့သူကသူ့မက်ဆီကိုသူကဦးစားပေးတယ်နေမကเนี่ยมันนี่มาเนเนอัตชิดีเลยครับเมสซี่ก็ไม่ชื่อตัวเนี่ยบดุลุบเลยลุกแต่กองชื่อปูไปเลยครับเมสซี่อ่ะอย่างเนี่ยดีโลไม่ชื่อตัวตุวิชั่นเนี่ยมาอัมบัปเป้เนี่ยนี่มาบดุลุบเลยลุกแต่หลูอยู่ตัวปูพี่ลุกไหนมั้ยตุตั่วเลยปูพาสิงปูติจาไหนมั้ยปูเตจาหลอกเนี่ยตัวปูโกยาปูปูเตจาแม้ตัวเว้ยตัวไปเลยจอโหตะเนี่ยเนี่ยนอกซ้อม2ปวยเว้ยจี้ครับอัมบัปเป้ตื้นตัวได้อารมณ์ส่วนยินดาแชมเปี้ยนลีกมะคาบีไฮฟาเนี่ยปูเมสซี่ตีเลยอัมบัปเป้เนี่ยเพสก็อาฉิ่งนั่นดีนอกดาวจอมาပါလီလမ်းကြောင်းလေးချပြီးတော့ခိုးသွားတယ်။တခါနေမာလဲဟိုတနေ့ကလူပင်ပါစင်ညီမတို့တွေ့မှာပေါ့။လှလပပပေးတယ်။ဒါဟာမီယိုမက်ဆီမှာမီယိုမက်ဆီကပြဿနာမရှိဘူး။ဒါပေမဲ့နေမာကြနေမာနဲ့အမ်ဘပ်ပေကြက attitude ဒါပေမဲ့အမ်ဘပ်ပေကဟိုတနေ့ကကျွန်တော်မှတ်မိရဂျူဗန်တက်စ်နဲ့ပွဲတော်ကနေမာကိုချပေးလိုက်ရင်သူတကြပေါက်ဂိုးမဲ့အလုံးစုံမပေးတာတို့ဒါမျိုးလေးတွေရှိပေမဲ့ apart from that ခီလန်အမ်ဘပ်ပေတော်တော်လေးပြောင်းလဲတယ်။ဘာလို့လဲဆိုတော့လီယိုမက်ဆီပထမဂိုးလေသူပဲဖန်တီးပေးတာ။နောက်တစ်ခုကနေမာနဲ့သူတွဲကစားတဲ့အပိုင်းလေးတွေမှာအရင်လိုတစိမ့်မဆန်တော့ပို့ပြီးတော့ပြန်ပြီးနွနွတွတွဖြစ်လာတယ်ဒါပေမဲ့သူ့ရဲ့ attitude ကိုသူနည်းနည်းလေးတော့ပြောင်းဖို့လိုတယ်သူတို့ပြဿနာတွေဖြစ်ပြီးတဲ့အချိန်စကားပြောပြီးတဲ့အချိန်မှာပြောင်းလဲသွားတာပေါ့ဒါကတော့ကျွန်တော်အမြင်ပေါ့ Kylian Mbappe ပေါ့အမြင်တော့လေဒါကြောင့်လဲကြည့်လိုက်လေဒါ Paris Saint-Germain တို့ကဒီပြည်သစ်လီဂူပွဲ148ပွဲမှာ126ဂိုးသွင်းတယ်225ပွဲမှာ PSG တို့က182ဂိုးကြောက်ခမန်းလေးလေးသွင်းထားတာဒါကတော့သူ့အတွက်တကယ်ကိုမှတ်ကျောက်တယ်မဲ့သွင်းဖို့တွေပေါ့လေโอเคสรุปถ้า MVP ที่เอาไปได้นะแต่ที่เอาก็จะรอลลละละมานำเมจีนี่แหละเอลินฮาแลนด์หมดสรุปไอ้ดีปีเกได้นอกซ้อปวยเซมมาជីเกอ่ะอารมณ์แล้วជីเกอ่ะเนี่ยญาติเราก็ជីเกอ่ะเฉยมาฮาแลนด์เนี่ยตุโกเนี่ยป้อเนาะอนายาชื่อเกเลยสรุปตัวถ้าตุ๊เยอะอตินฮองทอมหมดแล้วถ้าเปลี่ยนกษาย่าได้ปวยดีปวยมาตุ๊เยฉีซวนปะตัวได้ဟုတ်ကဲ့ဟိုကိုယ်ကျွေးရတဲ့အကွက်ကြီးကညီမကတော့ကြီးကျန်တာပေါ့နော်ဒါအမှန်တကယ်ဆိုတခြားဘုလုံးသမားဆိုခေါင်းတိုက်ပြီးသွင်းမှာသူကန်လိုက်တဲ့သူ့ရဲ့သွင်းကွာခြေတော့ကန်တဲ့ပုံစံတော်တော်လေးအဲ့မှာ screenshot တွေရောပြီးတော့အခုဗီဒီယိုတွေပြန်ကြည့်မယ်ဆိုကြည့်လို့ရှိရင်တော်တော်လေးသဘောကျဖို့ကောင်းတယ်ပေါ့နော်ဆိုတော့သူကလည်းအခုဒီနေ့ယာဒီမှာလဲဒါတော်တော်လေးဒီ Man City ရောက်လာတဲ့အချိန်မှာဒါသူအနေနဲ့ twin goal ကလည်းဒါ twin ထားတာဒီပြိုင်ပွဲဆုံး Man City နဲ့ပေါ့နော်73 goal ထိအောင် twin ထားရဲအခုဒီ UCL ပေါ့နော် Champions League မှာဆိုရင်လည်းဒါသူ3 goal ထိ twin ထားရဲဆိုတော့သူ့ရဲ့ခြေစွမ်းကလည်းတော်တော်လေးကိုကြောက်ခမန်းလီလီတော်တော်ကောင်းတယ်လို့ပြောလို့ရတဲ့အထဲမှာပါတယ်ညီမတို့သဘောကျရဲ့တိုးတက်လာမယ့်ကစားသမားတွေကတိတ်ရောက်လို့လည်းမြင်နေဆိုတော့အခုအနေနဲ့ရောဒီနှစ်ရာသီ Haaland ရဲ့အနေထားပေါ့နော်ဒေါ်မွန်တင်မှာရှိခဲ့စင်ရရဲ့အခု Man City ရောက်လာတဲ့အချိန်မှာသူ့ရဲ့ပြောရမယ်ဆိုဆွမ်းဆောင်ရည်တွေခြေစွမ်းတွေအခုအနေနဲ့ဘယ်လိုသုံးသပ်မိလဲတော့ Ellen Haaland နဲ့ပတ်သက်လို့ပေါ့လေ तू အရန်ကြီးဘုံလောကကိုဒီဘယ်ပြောမလဲစပြီးတော့နာမည်ကြီးတာတော့ဒါ तू Borussia Dortmund ဆက်ရောက်တဲ့ယာဉ်ပေါ့လေဒါပေမဲ့2020-21က तू တို့အမြင့်ဆုံးခြေစွမ်းပြအဲ့တော့တရားစီလုံးမှာ50ဂိုးသွင်းတယ်ဒါပွဲ50ပွဲမှာ50ဂိုးသွင်းတယ်နော်ကြောက်ခမန်းလိလိသွင်းတာ50ပွဲမှာ50ဂိုးသွင်းတယ် Borussia Dortmund မှာဒါ Bundesliga 68ပွဲမှာ62ဂိုးသွင်းတယ်69ဘောမှာ86ဂိုးသွင်းတယ်။သူကတပွဲတကိုးလုံးကြီးလို့တင်တာ။ဆိုတော့အဲလင်ဟာလန်ကဘယ်သူနဲ့ပူတူလဲဆိုတော့ဗျာ။ဒါရှင်းရှင်းပြောရင်ရော်နယ်ဒိုပူတိုက်ပြီဗျာ။ဒါဂိုးသွင်းဆိုရင်ပူကောင်းနေ။အဲခီလန်အမ်ဘပ်ကြီးတော့မဟုတ်ဘူး။အမ်ဘပ်ပေးကြတော့သူကစကီးလေးတွေပါတယ်။စကီးလေးတွေနဲ့တွားတယ်။ finishing လည်းကောင်းတယ်စကီးလည်းကောင်းတယ်။သူကဟိုမက်ဆီလိုတိုက်မျိုးတော့မဟုတ်ဘူး။ဒါပေမဲ့သူက different တိုက်ဒါပေမဲ့သူကနီးစနစ်ပိုင်းကိုလည်းဦးစားပေးတယ်ကစားမမျိုးဖြစ်တယ်။ဒါပေမဲ့သူ့ရဲ့ pace ကတော့မင်းပေါ့အဲလင်ဟာလန်ကျတော့ तू ကနီးစစ်ကောင်းနေခေါင်းသုံးနေဆိုရင် तू က powerful striker တယောက်ဖြစ်တဲ့အတွက်ကြောင့် तू ဘယ်လို run ပြရမလဲဘယ်လိုလမ်းကြောင်းဖွင့်ရမလဲဘယ်လိုပုံစံ तू နေရာယူရမလဲဒါဘိုးရဖို့အတွက်လဲကိုယ့်ရဲ့ foundation အားလုံးဘယ်နေရာကို foundation ပေးနိုင်ဖို့ तू ဘယ်နေရာမှာသွားစောင့်နေ तू အငြင်းတန်းရှိတယ် right place right time အတူပြလေရာဆိုတော့ကြောက်ခတ်ဆက်လို့ပို့လိုက်တဲ့ cross goal နဲ့အရန် quality ကောင်းတဲ့အချိန်မှာนิโคลัสซูเล่ဆိုတာကဂျာမနီမှာ6ပေခွန်လောက်ရှိရအကြီးအမြင့်ကြီးဗျာအဲလင်ဟာလန်လည်းအမြင့်ကြီးသူတို့ဆိုကတကယ်ဆိုကျွန်တော်တို့တွက်တာပေါ့ကောင်ခေါင်းတိုက်မယ်ထင်တယ်မတိုက်ဘဲနဲ့သူ6နဲ့တင်သွားဆိုတော့သူ့ရဲ့ confidence ကိုကျွန်တော်ပြောပြချင်တာပေါ့လေဒါသူရှင်းရှင်းလေးပဲလေ
ကောင်းတိုက်ကျွန်တော်အမှန်တမ်းပြောအယ်လင်ဟာလည်းကောင်းတိုက်တဲ့အလုံးကြီးကတော့အများကြီးတော့ရှိတော့ရှိတယ်ဒါပေမဲ့ तू အရန်ကြီးတော့လေ तू ခေါင်းတိုက်လေးရှိပြီးခေါင်းတိုက်သွင်းတဲ့ဂိုးထက် तू ကဒီ6နဲ့သွင်းတာပူအားတန်ပုံရတယ်ဂိုးသွင်းဖို့တော့တွတ်ဆတာအရန်ကောင်းနေဒါအရန်စိတ်တည်နေနဲ့ 1v1 situation ရတဲ့ခါမှာ तू chance က4လုံးရရင်3လုံးကတေချာပေါက်ဂိုးတယ်ဒီချက်ကဒါခရစ္စတီယာနိုရော်နယ်ဒိုကို remind လုပ်တဲ့သဘောပဲရော်နယ်ဒိုဆိုရင် chance 5လုံးရရင်4လုံးကအပါလေးဝင်တယ်ဒါဟာသူ့တော့အယ်လင်ဟာလန်ကအဲ့ဒီ striker စစ်စစ်ပြဒါ center forward striker စစ်စစ် pure striker စစ်စစ်ပဲသူ့ကိုလမ်းကြောင်းထဲချပြီးသူဘာလို့မလဲသူကြံတာအကုန်ဆက်လို့ဒါမှပြောလို့ပဲ6ပွဲမှာ17ဂိုးသွင်းထားတယ် Premier League မှာ10ဂိုးเนาะ6ပွဲမှာ10ဂိုးအရင်ဆရာကြီးတွေတော့မလုပ်ပြနိုင်တဲ့ record မျိုး hat trick လဲ back to back hat trick ရထားတယ် back to back hat trick เนาะအချိန်မဟုတ်ဘူးပြီးရင်သူက Champions League မှာလည်းသူက3ဂိုးသွင်းထားတယ်နောက် Champions League တမိုင်းမှာ21ပွဲမှာ26ဂိုးသွင်းတယ်ကိန်းကနေရတော့ကြောက်ခမန်းလေးလေးပဲ Erling Haaland ကဒါဟာသူဟာ world class အဆင့်ရှိတယ်တခုပဲအယ်လင်ဟာလန်ကခရစ္စတီယာနိုရော်နယ်ဒိုတို့လီယိုမက်ဆီတို့လို consistently ဒါထိတ်တန့်အဆင့်ရှိမှာဆက်နေခြင်းဆိုသူ injury free ဖြစ်ပို့လို့တယ်ဆိုတော့ဒီ recent season တွေအားလုံးကိုကြည့်လိုက် Borussia Dortmund မှာသူကောင်းတာတော့မှန်တယ်မထင်မှတ်ပဲနဲ့ဒဏ်ရာရရသွားလို့၄၅၆ပတ်နားရတာဒီပြဿနာလေးတွေနည်းနည်းရှိတယ်အဲ့ဒါကလွဲရင်တော့ပြဿနာမရှိဘူးဆိုတော့အယ်လင်ဟာလန်ကကျတော့ကျွန်တော်တို့ဘယ်လိုပြောလဲဆိုတော့ဗျာဥပမာဒီပေးတဲ့တောက်ကလှမ်းမြင်လို့ရှိရင်ဒီကစားမမဒီကစားမဆိုတဲ့ level တော့မဟုတ်သေးဘူးဥပမာပြောရင်ဗျာကီလန်အမ်ဘပ်ပေးကတနေရာကိုသွားလိုက်လို့ရှိရင်အမ်ဘပ်ပေးမှာအမ်ဘပ်ပေးသူရှိတဲ့ကစားမများလာပြေးတဲ့ဒါပေမဲ့အာဟာလန်အဲ့အဆင့်မရောက်သေးဘူး popular ဘာပြောတာနော်ရှင်းသွားတော့ဘယ်သူပဲတိတ်မကွာဘူးဒါပေမဲ့အယ်လင်ဟာလန်က step by step step by step step by step အမ်ဘပ်ပေးကြတော့ဟို walk up ကိုရသွားရတဲ့ကြောင့်သူ့ရဲ့ကြော်ကြောင်မှုအရန်ထောင်တက်သွားတာထောင်တက်သွားဒီနှစ်ခုကွာတယ်ဒါပေမဲ့ဒီသားမနှစ်ယောက်ကလေအနာကတ်မှာဒါ injury claim ဖြစ်မယ်ဆိုရင်တော့ Erling Haaland လေဒါတိတ်ပြောကြမှာမလို့နောက်တစ်ခုက Manchester City သားမတွေကအလုံးနဲ့တက်တည်ပြန်တိတ်ပြီးတော့ငါဘယ်လောက်လုပ်ပြနိုင်နေငါဘာတွေလုပ်ပြနိုင်နေဆိုပြီးတော့လေဝေဘန်နာပြစ်တင်တာဘာမှမရှိဘူးအဲ့ဒီကြောင့်အဲ့ဒါက Haaland သဘောကျတယ်ချက်ပေါ့ကျွန်တော် personal အရာဆိုရင်ကျွန်တော် Erling Haaland ကိုပိုသဘောကျတယ် personality ရလေသူကအသင်းပေါ်တွေကိုကြီးချောင်လုပ်တာတွေကြီးနိုင်တာတွေမပေးတာတွေဘာညာဘာမှမရှိဘူးသူပေးသူဒီညဒီညမှာပေးပြဿနာမရှိဘူးဟိုနှစ်ဂိုးသွင်းလို့သူ hat trick ရခဲ့ဒီမှာနီးပြထုတ်လို့လည်းပြဿနာမရှိဘူးဒီလို attitude မျိုးလို့ကျွန်တော်သဘောကျတယ် Erling Haaland ဒါပေမဲ့ဒါ Erling Haaland ကလည်း Ronaldo တို့ Messi တို့လို level ရောက်ဖို့အများကြီးလိုသေးတယ်ဒါပေမဲ့သူကစားမဘွားအခု Erling Haaland က209ဂိုးမှာ168ဂိုးဆိုရင် rate ကလည်းတော်တော်လေးများတယ်ဆိုတော့ဒီစားမရဲ့အခြေစွမ်းလည်းဒါ blow out shot တို့ပြလို့ဒါကြောင့်လည်း Premier League လို့ခက်ခဲပါဆိုလို့ဒီမှာ Man City လို့ပြီးပြည့်စုံတဲ့ခံဒီမှုအတွက်မှာသူအေးစစ်စစ်ဂိုးတွေကိုတွင်းတာဒါသူ့ရဲ့ဆွမ်းဆောင်ရည်သဘောကြဒါကျွန်တော်ရဲ့အမြင်ပေါ့လေဟုတ်ကဲ့ပါဆရာဟောဟာလန်ကညီမလည်းသဘောကြရဲ့ဘပေးထက်ဆိုင်တော့ဟာလန်ကိုပို့ပြီးတော့သဘောကြရဲ့ပေါ့နောက်ဆိုညီမတို့အရှိမပြောသွားခဲ့တဲ့ဒီမှာနောက်ထပ်ဂျူနီယာကစားသမားရပေါ့နော်ဒီအသက်ငယ်ကစားသမားရနောက်ဆုံးတယောက်ကျန်သေးတယ်သူကတော့ Vinicius Junior Vinicius Junior နဲ့ပတ်သက်ပြီးတော့အခုအနေနဲ့သူ့ကိုဘယ်လိုမြင်လဲသူဆိုရင်လည်းဒါအသက်ငယ်ကစားသမားတွေမှာပါရဲဒါပေမဲ့ဆွမ်းဆောင်ရည်ကောင်းတဲ့ကစားသမားတွေမှာပါလာရဲရှေ့လျှောက်လည်းဒါထွန်းတောက်လာမယ့်ကစားသမားလို့လည်းအားလုံးကဒါထင်ရှားပေးလို့ရတယ်ဆိုတော့အခုအနေနဲ့ရောသူ့ကိုဘယ်လိုမြင်လေဟုတ် finisher ကြတော့လေကျွန်တော်တို့ Erling Haaland တို့ Kylian Mbappe တို့လိုမျိုးဂိုးတွေတိုင်းနဲ့တွင်းတဲ့ကစားသမားမျိုးတော့မဟုတ်ဘူးဒါပေမဲ့ तू က Nice နဲ့ပိုင်းအဓိကကစားတာလေ Brazil ကစားသမားတယောက်ဆိုရင် Nice ရန်ချက်ကြောတယ်ဒါတကယ်အရေးသွေးမြင့်တဲ့ quality player ပဲဥပမာဟိုတနေ့ကဒီ Champions League မှာ Federico Valverde တွင်းလိုက်တဲ့အလုံးဆိုရင်သူ့ရဲ့တကယ်စွမ်းဆောင်ရည်တော်တော်ကောင်းတယ်ခြေောက်နှုတ်သိမ်းတွေတစ်ချိန်လှည့်လှည့်ပြတယ်ပြောဟိုဘက်နောက်တန်းလုံးဝ you are live set ကပြီးတစ်ချက်ပြန်နေတော့ဟိုဘက်ချောင်ပြီးတယ်ဒါတစ်ဖက်က Valverde သွင်းသွားတယ်ဆိုတော့ Vinicius ကကြာမားလေးကကျူးစားတယ်စပေါ်လာတဲ့အချိန်ကျွန်တော်မှတ်မိရ2018 19အကုန်လုံးလိမ့်နေလိမ့်နေလိမ့်နေပြီးဂိုးရလို့ရှိရင်ဘေးကန်လိုက်ဒါ तू အဲ့လိုကစားမလို့ဒါပေမဲ့ तू ကျူးစားတယ် तू ဟာကြောက်ရိုင်းလုံးတုံးဗျာ2018 19မှာတော့ကြောက်ရိုင်းလုံးတုံးအားလုံးလိမ့်နေလိမ့်နေကျွန်တော်မှတ်မိရ El Clasico ဘက်မှာ Barcelona နဲ့ကန်တယ်အာအကုန်လုံးလိမ့်ပြီးကန်လိုက်လို့ရှိရင်အပေါ်ထောင်ကန်လိုက်တာတော့ဘေးကန်လိုက်တာတော့သူတမင်သက်သက်ကိုဘေးကန်နေတယ်လို့ထင်ရတယ်အစောပိုင်းကာလတည်းကဒါပေမဲ့အဲ့ဒါတွေကသူ့ရဲ့လေ့ကျင့်မှုပဲလေဖြည်းဖြည်းနဲ့ကိုဒါတွေကိုလောက်ပါများလာတဲ့အခါမှာယုံကြည်မှုတွေကဖြည်းဖြည်းနဲ့တည်ဆောက်လာဆိုပြီးခဲ့နှစ်ကဆိုရင် Champions League ဝင်လာမှာမှာအနိုင်ကိုသွင်းနေသူ Vinicius Junior ဟာ semi final မှာလည်း Manchester City ကိုအရေးသွင်းပြီးနဲ့ quality ကိုတွေသွင်းခဲ့တယ်အဓိကတော့သူကတော့ pace ပေါ့လေသူ့ရဲ့ pace ကတော့ကြောက်ခမန်းလေးတွေပဲ skill ကောင်းတယ်လုပ်ရကျွန်တော်အခုချိန်ဒီမှမြည်လေအတော့က COVID ကာလထင်နေဗျဝင်နေပိတ်ကန်တဲ့အချိန်မှာ Champions League ကန်တဲ့အချိန်Vinicius Junior အားလိုပဲအာနောက်တဲ့ကွင်းလေကနေစပြီးတော့ကွင်းလေမဟုတ်သူတို့ဘက်အချမ်းမဟုတ် Real Madrid နောက်တန်းအချမ်းလောက်ကိုဘလို့စပြီးအကုန်လုံးလိန်သွားတာ
ဆာဂျီယိုရာမိုးစ်တို့ဘာလို့အကုန်လုံးဝမ်းသာအားနဲ့ပြီးတော့မကိုဘူးဆိုဘေးကန်လိုက်တယ်အားလုံးနေပြီးပါပြီနော်အားလုံးလည်းပြီးတော့ဂိုးသမားတွေသူတဲ့ 1v1 ကတော့ဘေးကန်ပြစ်လိုက်တယ်ဟိုကောင်တွေချိန်ခွဲသွားတယ်တကယ်အမှန်တမ်းပြောရင်သူတို့ expectation ကဗျာဒါဟာ one of the greatest goal လို့သူတို့ချီးမွမ်းလို့ရမယ် goal မျိုးအကုန်လုံးလိမ့်လာတာကျွန်တော်အဲ့ဒါမှတ်မှတ်ရရပဲအဲ့တော့ covid ကာလဖြစ်နေပြီဆန်တီယိုဂိုပိုဘာနေပြီးမှကန်တာမဟုတ်ဘူးသူတို့ရဲ့လေးချိန်ဝင် justifier ကိုမှကန်တာအာရာမိုးစ်တို့ဘာလို့တော့မှစိတ်တကြွားတယ် finisher ဘေးကန်တယ်ပြောချင်တာက finisher ကရေသွဲအရင်နေတယ်ဒါမဲ့ तू လောက်ကိုင်လောက်ချင်ကိုင်ကြီးစေအရန်များတယ်ဟုတ်လားအရင်စပေါ်တဲ့ကစားမတချို့ခေါင်းမသုံးမီးကစားနေတဲ့ကောင်တွေအများကြီးရှိတယ်အဲ့ဒီထက်မှ finish တယောက်လည်းအပေါင်းပဲဒါမဲ့တဖြည်းဖြည်းနှစ်တွေကြာလာတဲ့ခါမှာသူ့ရဲ့အရည်အသွေးဟာ तू ကောင်းကောင်းသိလာအဓိကတော့အတွေ့အကြုံကြာလာတယ်ရင့်ကျက်လာတဲ့သဘောပဲရင့်ကျက်လာတော့မလိုလားအပ်တဲ့မလိုလားတဲ့ dribbling တွေလုပ်တဲ့ဘိုင်းတွေ तू လျှော့လာတယ်ဒါမဲ့လုံးသိလုံးထက်တာလုံးတယ်အဓိကတော့ပို drive ပို့ကြာလာကိုရဖို့ဦးတည်တယ်လုံးသိလုံးထက်တော့တယ်အရင်တုန်းက तू ဘေးဘက်ကနေတဲ့ position တွေပုံတော့အခု one chance one goal နီးပါဖြစ်နေပြီဒါသူ့ရဲ့အရည်သွေးပဲကျွန်တော်အမြင်တော့ Vinicius Junior က Messi Ronaldo တို့ level ရောက်ချင်မှရောက်မယ်ဒါပေမဲ့ तू ဟာ one of the great player တယောက်လို့ဖြစ်လာလိမ့်မယ်အသက်ကကော27နှစ်ပဲရှိတာနောက် तू ဒဏ်ရာလည်းသိရတယ်ကစားမမဟုတ်ဘူးဒဏ်ရာလည်းသိရတယ်ကစားမမဟုတ်ဘူးအဲမဟုတ်ဘူးလေအဲ့အတွက်ကြောင့်လေဆိုတော့ဒါ Erling Haaland ကောင်းတာကတင်မျိုး Vinicius ကကြတော့ skill ဘိုင်းပုံစံနဲ့ skill ပုံစံနဲ့ Kylian Mbappé လည်းသူပဲ and different different ပေါ့လေဒါပေမဲ့ဒီ၃ယောက်ကတော့ဒါအလက်ရှိဘောလုံးကမှာတော်တော်လေးကိုထူးခြားခြားဖြစ်တဲ့၃ယောက်ပေါ့လေဒါဒီ၃ယောက်ကတော့ slightly different level ပေါ့လေဒါအခု young star တွေလည်းမဟုတ်ဘူးကျွန်내ကစားမတွေရှိပါတယ်အများကြီးပဲဒါပေမဲ့သူအသက်22 22နှစ်အောက်23နှစ်အောက်ကစားမတွေမှာဒီ၃ယောက်ကတော့တော်တော်လေးသဘောကျစမ်းတကယ်ကိုအရင်သွေးမြင်ဒီကျွန်တော်ဘိုင်ယန်ကလီဘိုင်စာလေးတော့ဘာလို့ကောင်းတာတော့ကောင်းတယ်ဒါပေမဲ့ consistent မဖြစ်ဘူးကြောက်သွားလိုက်ပြန်ကောင်းလာလဲအဲ့လိုမျိုးလေအဲ့အဲ့အတွက်ကြောင့်ကျွန်တော်ဒီစားမ၃ယောက်ကတော့ဒါကျွန်တော်တော်တော်လေးသဘောကျတဲ့ဒါရိုနယ်ဒိုမက်ဆီတို့ကိုအနာဂတ်မှာနိုင်ရှိဖို့တော့ခက်တယ်ဒါပေမဲ့သူတို့သွားတဲ့လမ်းကြောင်းလေးတွေတော့ဖြည်းဖြည်းချင်းစားပြီးတော့သူနီသူဟန်နဲ့သူ face လေးနဲ့တော့ဖြည်းဖြည်းချင်းလာတာပေါ့လေဒီလိုမျိုးအခြေအနေမျိုးဒါကျွန်တော်အမြင်ပေါ့ဟုတ်ကဲ့ပါဆရာဒီနေ့ပြောသားတဲ့ထင်မှာတော့ဒါလူငယ်ကစားသမားတွေထဲမှာရှေ့လျှောက်ပို့ပြီးတော့တိုးတက်လာမယ့်ကစားသမားတွေရွေးချယ်ပြီးတော့ညီမတို့ရဲ့ဒါတခြားသူတွေနဲ့လည်းအထင်မြင်ကွဲလဲနိုင်တယ်ပေါ့နော်ဒါလူတယောက်တစ်ယောက်အချိုက်မတူပုံစံချင်းမတူတဲ့ခါကျဒါပေမဲ့ဒါအားလုံးရဲ့နှစ်သက်မှုနဲ့လည်းထပ်တူကြမယ်လို့ထင်ပါတယ်ဆိုတော့ဒီနေ့အကိုပြောသွားပေးရဲ့ဒီ Mbappé ရောအဲလင်ဟာလန်ရောပြီးတော့ Vinicius Junior ဒီကစားသမား၃ယောက်လုံးရဲ့အကြောင်းကိုဒါအကိုကပြည့်ပြည့်စုံစုံတို့အရင်အတင်းမှာဘယ်လိုမျိုးဒါခြေစွမ်းပြခဲ့လဲအခုလက်ရှိဒီ UCL မှာလည်းဘယ်လောက်ထိတို့ခြေစွမ်းပြနေလဲဆိုတော့နောက်လာမယ့်ပွဲမှာလည်းတို့ကိုစောင့်ကြည့်ရမယ်ဆိုတော့ဒီစားသမားတွေရဲ့အကြောင်းကိုအခုလို့ဒါပြည့်ပြည့်စုံစုံနဲ့အခုပြောကြားပေးသွားရဲပြီးတော့ပရိသတ်တွေအတွက်လည်းမျှဝေပေးသွားရဲအခုကျေးဇူးများတင်ပါတယ်ရှင်။ Okay ဒါကတော့အခုဒီနေ့ရာသီမှာဥရောပချန်ပီယံလိမာရောတပ်ဆိုင်ရာလူပြိုင်ပွဲတွေမှာတကယ်ကို on fire ဖြစ်နေတဲ့ကစားသမား၃ယောက်ပေါ့လေ။ဒါအနာဂတ်ဘောလုံးလုံးကမ္ဘာကိုဥဆောင်နိုင်ပွဲရှိတဲ့သူတွေလို့လည်းဒါတချို့လူတွေကစပြီးတော့တတ်မှတ်နေကြတယ်။ဒါပေမဲ့လေ legendary ကစားမတွေကိုအစင်တိုင်းမျိုးရောက်ဖို့ဆိုတော့အဝေးရှိပြီမဲ့သူတို့ကလည်းသူတို့နီးသူတို့ဟန်နေတော့သူတို့ရဲ့ခြေစွမ်းကိုပြသနေတဲ့သူတွေဖြစ်တယ်ဒါကတော့ Kylian Mbappé ရဲ့ Erling Haaland နဲ့ Vinicius Junior တို့၃ယောက်အကြောင်းကိုတင်ဆက်ပေးတာပါဆိုတော့ကျွန်တော်တို့ဒီကနေ့အစည်းအဝေးမှာကျွန်တော်တို့အတူဒါပါဝင်ကူညီပေးတဲ့မြန်မာငယ်အိတ်တာလေးလေးကိုလည်းကျေးဇူးတင်ပါတယ်ဆိုတော့နောက်တစ်ပတ်ကျွန်တော်တို့ UKMD ရဲ့ Pocket အစည်းအဝေးကိုပြန်လည်ဆောက်ပြောရင်းနဲ့ကျွန်တော်တို့ဒီကနေ့အစည်းအဝေးကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါရှင့်